သုံးလို့မကုန်သေးဘူးဆိုပေမဲ့အစ်စ်ထပ်ပေါက်မယ်လीနော်ဒီဂျူးလီဆက်ပြလေးရလေယောက်ျားလေးတော့သုံးလို့ရလားလာမေးရတဲ့သူရှိရပေါ့နော်ယောက်ျားလေးမိန်းကလေးအကုန်သုံးလို့ရပါတယ်အသက်9နှစ်ကနေစပြီးတော့မှအသားရည်ကိုငကိုတက်တစ်စစ်ပြောင်းလဲပြီးဖြူကျင်နေဆိုလို့ရှိရင်နော်ဒီဂျူးလီတာပြူဆက်ပြလေးကိုသုံးလို့ရပါတယ်ရှင်သူကကြတော့တဘာဝပစ္စည်း8မျိုးနဲ့ထုတ်လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့နီလောင်ပြီးတော့မှအသားရည်မင်းကြီးနေဆိုလို့ရှိရင်သုံးလို့ရတယ်အမာယွတ်တွေရှိနေဆိုလို့ရှိရင်တက်မြဒီလေးနဲ့ရောသုံးမယ်ဆိုလို့ရှိရင်အမာယွတ်တွေတိတိတသားပျောက်ကင်းပါတယ်ရှင်သုံးနည်းမမှန်လေးတော့သုံးဖို့အတွက်လိုအပ်တယ်ပေါ့နော်သုံးနည်းအသေးစိတ်ကတော့ ECB မှာလာမေးရဆိုလို့ရှိရင်အသေးစိတ်လေးရှင်းပြပေးပါတယ်နော်သူကကျတော့ coffee စီနည်းနဲ့ပြုတ်လောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့အယောင်ကတော့လုံးဝစိမ့်တွက်နေရပါသုံးနည်းမမှန်လေးဒါသုံးပေးပါငကိုအသားရည်တက်ဆင့်ပြောင်းလဲပြီးဖြူလာစေဖို့အတွက်အာမခံပါတယ်ရှင်အဲ့တော့အသားရည်ကြည့်ခြင်းနဲ့ဂျူလီကိုစမ်းသုံးကြည့်ခြင်းနဲ့ဆိုလို့ရှိရင်သုံးကြည့်ကြည့်ပါတခဲကို13500ပါရှင်မှာယူခြင်းနဲ့ဆိုလို့ရှိရင်တော့ Viber ဖုန်းနံပါတ်ကိုဆက်သွယ်မှာလို့ရပါတယ်သုံးလို့မကုန်သေးဘူးဆိုပေမဲ့အစ်စ်ထပ်ပေါက်မယ်လीနော်ဒီဂျူးလီဆက်ပြလေးရလေယောက်ျားလေးတော့သုံးလို့ရလားလာမေးရတဲ့သူရှိရပေါ့နော်ယောက်ျားလေးမိန်းကလေးအကုန်သုံးလို့ရပါတယ်အသက်9နှစ်ကနေစပြီးတော့မှအသားရည်ကိုငကိုတက်တစ်စစ်ပြောင်းလဲပြီးဖြူကျင်နေဆိုလို့ရှိရင်နော်ဒီဂျူးလီတာပြူဆက်ပြလေးကိုသုံးလို့ရပါတယ်ရှင်သူကကြတော့တဘာဝပစ္စည်း8မျိုးနဲ့ထုတ်လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့နီလောင်ပြီးတော့မှအသားရည်မင်းကြီးနေဆိုလို့ရှိရင်သုံးလို့ရတယ်အမာယွတ်တွေရှိနေဆိုလို့ရှိရင်တက်မြဒီလေးနဲ့ရောသုံးမယ်ဆိုလို့ရှိရင်အမာယွတ်တွေတိတိတသားပျောက်ကင်းပါတယ်ရှင်သုံးနည်းမမှန်လေးတော့သုံးဖို့အတွက်လိုအပ်တယ်ပေါ့နော်သုံးနည်းအသေးစိတ်ကတော့ ECB မှာလာမေးရဆိုလို့ရှိရင်အသေးစိတ်လေးရှင်းပြပေးပါတယ်နော်သူကကျတော့ coffee စီနည်းနဲ့ပြုတ်လောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့အယောင်ကတော့လုံးဝစိမ့်တွက်နေရပါသုံးနည်းမမှန်လေးဒါသုံးပေးပါငကိုအသားရည်တက်ဆင့်ပြောင်းလဲပြီးဖြူလာစေဖို့အတွက်အာမခံပါတယ်ရှင်အဲ့တော့အသားရည်ကြည့်ခြင်းနဲ့ဂျူလီကိုစမ်းသုံးကြည့်ခြင်းနဲ့ဆိုလို့ရှိရင်သုံးကြည့်ကြည့်ပါတခဲကို13500ပါရှင်မှာယူခြင်းနဲ့ဆိုလို့ရှိရင်တော့ Viber ဖုန်းနံပါတ်ကိုဆက်သွယ်မှာလို့ရပါ